အခုလိုမျိုးပစ္စည်းတွေအများကြီးရှိနေတဲ့ထဲကမှဒီနေ့ရောင်းချပြီးတော့မှငါဒီမှာကျိတ်ဆက်လေးလက်ပိကျိတ်ဆက်လေးရောင်းချပေးသွားမှာဖြစ်ပါတယ်ခင်ဗျဈေးတင်ပြီးတော့ quality လေးတော်တော်လေးကောင်းပါတယ်အထဲမှာဘာတွေပါလဲဆိုတော့ပြပေးမယ်စတော့ရတော့ကတော့အများကြီးမရှိပါဘူးမြန်မြန်လက်တော့မှလာရပါပဲခင်ဗျဒီမှာဒါမျိုးကလာလိုင်းနဲ့လာမယ်အကောင်းစားကော်ကလည်းလုံးဝအကောင်းစား fiber အမာသားကိုသုံးပေးထားတာဖြစ်ပါတယ်ခင်ဗျဒလက်ကလည်းပါသေးတယ်ပြပေးမယ်နော်ကဲဒီမှာဒလက်ကလည်းဒီမှာဆိုလို့ရှိရင်ဒလက်6လက်နဲ့အရန်အဆင်ပြေတယ်ခင်ဗျကျွန်တော်တို့ဘာကျဲကြိတ်ကြက်သုံးမဲကြိတ်ပါပဲကြိတ်ချင်တာကြိတ်လို့ရတယ်အဆင်ပြေပါတယ်ခင်ဗျဒီကောင်လေးကဈေးတင်ပြီးတော့ quality လေးကတော်တော်လေးကိုကောင်းပါတယ်သုံးပြရတာလည်းလွယ်ကူပါတယ်ခင်ဗျကဲဒီကောင်လေးကိုတစ်ချက်စမ်းပြပေးပါမယ်နော်ကဲဒီမှာဒါမျိုးလေးထည့်ပြီးတော့စတင်အသုံးပြုလို့ရမှာဒီဘက်မှာတော့ခလုတ်လေးပါမယ်ခလုတ်လေးကိုဒါမျိုးလေးဖွင့်လိုက်ပါခင်ဗျဒါဆိုစပြီးတော့အသုံးပြုလို့ရပြီအရန်ကြီးလေးအားစိုက်ပြမလို့ဘူးဘာပဲကြိတ်ကြက်သုံးမဲကြိတ်သုံးမြူပဲကြိတ်ငယ်ဦးဒီပဲကြိတ်တာကြိတ်အကုန်ကြိတ်လို့ရတယ်ခင်ဗျအလွယ်တကူအသုံးပြုလို့ရပါတယ်မီးမလို့တာဖြစ်တဲ့အတွက်ကြောင့်မလို့ဘယ်သားနဲ့တည်သွားလို့ရပါတယ်ခင်ဗျလိုချင်တဲ့ဆိုရင်အမြန်ဆုံးလာရဝယ်ယူပါစတော့ရအတွက်အများကြီးမရှိပါဘူးခင်ဗျ